အခုနောက်ထပ်ဖိုတိုမေကင်တစ်ခုထပ်ပြီးတော့တင်ဆက်ပေးကြပါရစေ။ဒါဆိုလို့ရှင်တော့ဖိုတိုဂရာဖာမင်းကိုရဲ့ဖန်တီးမှုလက်ရာတွေကိုမြင်တွေ့ရမယ်။ကာဗာဖိုတိုမေကင်ပဲဖြစ်ပါတယ်။မော်ဒယ်ပိုင်းတကုန်းနဲ့ရိုက်ကူးနေလို့သိရပါတယ်။ပိုင်းတကုန်းကြကြပရိသတ်တွေနေတယ်။ဒီနေ့ရဲ့ကာဗာဖိုတိုမေကင်မှာဘယ်လိုမျိုးအလန်းစားရိုက်ချက်တွေနဲ့ဖန်တီးမှုရိုက်ကူးနေတယ်လဲဆိုတ
အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အခုဆက်လို့ရှိရင်တော့ဓာတ်ပုံကိုမင်းကိုရဲ့ဖိုတိုစတူဒီယိုရောက်ရှိနေရပါဖြစ်ပါတယ်ဒီဖိုတိုစတူဒီယိုမှာရိုက်ကူးသွားမယ်မင်းကိုရဲ့မဂ္ဂဇင်ရဲ့ဖက်ရှင်ဂိုက်ခန်းနာအတွက်ဓာတ်ပုံရိုက်ကူးနေမှုတွေကိုပရိသတ်များသိရှိစေဖို့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟာဒီဖက်ရှင်ဂိုက်ခန်းနာအတွက်ကိုတော့ပိုင်တကွန်တဲနေနာဆိ
ဟုတ်ကဲ့ခင်ဗျာဒီနေ့ကျွန်တော်မြေခွေးမဂဇင်ရိုက်တာပေါ့နော်ဟုတ်ကဲ့ဒီနေ့တို့ရိုက်ချင်တဲ့ပုံစံကဒီနေ့ဟိုဟာတကြံဖက်ရှင်ပုံစံမျိုးအဲ့လိုပုံစံမျိုးရိုက်ချင်တာဒါပေမဲ့တကယ်ရိုက်ဖြစ်သွားတာကတော့ဟိုဟာတကြံဖက်ရှင်တော့တကြံဖက်ရှင်မှာဒါပေမဲ့ဟိုဟာပေါ့နည်းနည်းလေးဆက်စီအဲ့လိုမျိုးကြားတဲ့ပုံလေးနည်းနည်းရှောက်တဲ့ခင်ဗျာဟုတ်ဟုတ်ကဲ့ကောင်
ဟုတ်ကဲ့မှာအပြင်အစိုက်ကအရင်ကကျွန်တော်ကိုယ်တိုင်လည်းအဲ့ကျွန်တော်တို့ကလိုက်ပြီးတော့တရုပ်ဖော်ပြရတဲ့ပုံလေးပါဟုတ်ကဲ့မှာအပြင်အစိုက်ကအရင်ကကျွန်တော်ကိုယ်တိုင်လည်းအဲ့ဒီဘရန်မျိုးကျွန်တော်ဝယ်ဖြစ်တယ်ပေါင်းမီတိုလေးသူကပြီးအစိုက်မှာအဓိကပေါင်းမီတိုထွက်တာများတယ်အသားကောင်းပြီးတော့ဝယ်ရလဲအဆင်ပြေတယ်အဲ့အတွက်ဟိုပါပေါ့အခုဒီပြီးအစိုက်ကကျွန်တော်တို့စပွန်ဆ
ပါတော့เนาะဒီကျွန်တော်တို့ဖက်ရှင်ဖြစ်တဲ့အတွက်သူကဘရန်လေးဒီဒီမြန်မာပြည်မှာလည်းပေါက်ပြီးစားဖြစ်တဲ့အတွက်ဟိုအင်တာနက်ရှင်နယ်မှာတော့ဒီကောင်ကပေါက်ပြီးစားဖြစ်တယ်ပြီးတော့ဒီရိုက်ထားတဲ့သူတို့ညဘုတ်တွေကလည်းအရင်ကောင်းတယ်အဲ့တော့သူတို့ဒီလိုမျိုးဘရန်မျိုးရိုက်မယ်ဆိုရင်ကျွန်တော်နည်းနည်းလေးပုံပြီးတော့လိုက်တယ်မိုင်းဆန်ရရောဒီကာလာတွေရောနည်းနည်းခေါင်းစားပြီးတော့လှုပ
ဟုတ်ကဲ့ဒီကလာလေးသူတို့ဝတ်ထားတဲ့အဝတ်အစားလေးနဲ့သူတို့ဆင်ထားပြီးနောက်ဆုံးကလည်းဒီတကယ်ကိုရိုက်နေတဲ့မော်ဒယ်လေးဖြစ်တဲ့တော့တိတ်ပြောစရာမလိုပဲနဲ့မိုက်တွေတော့ကိုယ်လိုက်တယ်နည်းနည်းလေးဟိုကယူဆိုင်ပြရတာပေါ့ ဟုတ်ကဲ့ညီမဒီနေ့ပေါ့နော်တကြံပုံစံလေးမျိုးရိုက်ရပါပေါ့ဟိုမတူညီရဲ့ကာလာလေးနဲ့ QD ဖြစ်အောင်မျိုးစုံပေါ့ဒီဇိုင်းမျိုးစုံနဲ့ရိုက်ထားအတွက်ဟိုအရင်ကနဲ့မတူပါဘူးဟုတ်အလိုမျိုးဖက်ရှင်အလိုက်ပေါ့နော်လိုက်နေမယ်ဆိုရင်တော့ဟိုစာကုန်းနဲ့လိုက်တာရှိတယ်လို့မလိုက်တာလည်းရှိနိုင်တယ်ပေါ့နော်ညီမအနေနဲ့ရောညီမနဲ့လိုက်တဲ့ဟိုပုံစံမျိုးပဲသွားပါတယ်ပေါ့နော
ပြည်နာတဲ့ပရိသတ်များခင်ဗျာအခုဆိုလို့ရှိရင်တော့ကျွန်တော်တို့လက်တလုံးမှာကျင်းပပြုလုပ်ခဲ့တဲ့ပွဲခမ်းနာမြင်ကွင်းတွေနောက်ပြီးတော့ရှုတိမေခင်ကဏ္ဍတွေကိုတင်ဆက်ပေးခြင်းတာကတော့နုပညာရှင်တွေကနေပြီးတော့သူတို့ရဲ့လက်တလုံးနုပညာလှူရှားမှုတွေအကြောင်းကိုပြောပြထားတဲ့ကဏ္ဍလေးပါသူတို့ဘာလို့လဲဆိုတဲ့ကဏ္ဍကိုဆက်ပြီးတော့ရှုစားပြီးပါအောင်ခင်ဗျာလက်တလုံးကညီမတို့မဂ္
ါတယ်ဟုတ်အဲဒီကားပြီးသွားလို့ရှိရင်တော့ဂျာထဲမှာတော့ဘာမှမရှိပါဘူးတကြံပြီးမှပဲကျွန်တော်တို့စီဒီတွဲလေးရိုက်ဆရာတော့ရှိပါတယ်ဟုတ်ကဲ့အဲရွှေရအခုတော့တော်တော်ဟောဒီ MTV ပေါ့နော်ကိုရန်တော် MTV လေးရိုက်နေပါပြီပြီးတော့ရွှေ Harmony လဲဆိုနေပါတယ်တကယ်ချင်းနေနဲ့ Melody Voices ဆိုတဲ့ Harmony ဖွဲ့လေးရှိပါတယ်အဲ့ဒီဖွဲ့နဲ့ရွှေတို့အခွေလေး Harmony ဆိုနေပါတယ်ရှင့်ဟုတ်တခြားကတော့နေပွဲတွေလည်းဆိုနေပါတယ်ဟုတ်ကျွန်တော်ရဲ့အဝါရောင်ဆိုတဲ့တခြင်းလေးလည်းထွက်ဖို့ရှိတယ်ဒါလည်းအကြံချင်းလေးပါပဲအဲ့တော့ဒီဈားထဲမှာတော့ကျွန်တော်ကဖြော်ပြေးလေးတွေဇာတ်တိုက်ရှိနေပါတယ်နေတွေမှာပဲရှိနေမယ်ဒီပြီးတော့ငါးလပိုင်းမှာလည်းကျွန်တော်ဒုတိယခွေလေးထွက်ဖို့ရှိပါတယ်ဟုတ်မင်းအကြပရိသတ်များခင်ဗျာ
ကျွန်တော်ရဲ့ချက်ပရိသတ်တွေအတွက်စိတ်ဝင်စားဖို့ကောင်းတယ်လက်တလုံးမှာကျင်းပပြီးလို့ခဲ့တဲ့ပွဲခမ်းနာမြင်ကွင်းတွေရှုတင်မိခံနာတွေကိုပရိသတ်များအတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်အခုနောက်ဆုံးခံနာလေးတစ်ခုကိုတင်ဆက်ပေးရမယ့်အချိန်ရောက်လာခဲ့ပါပြီအဲကျွန်တော်တို့ဒီတစ်ခေါက်မှာဆိုလို့ရှင်တော့တင်ဆက်ပေးမှာကတော့တချံကာလာရင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးပါဒါဆိုလို့
ကျွန်တော်တကြံကတော့အသက်ကြီးလည်းရလာပြီဆိုတော့တိတ်ပြီးတော့ဟိုပြောတာမရှိတော့ပါဘူးတကြံမှာအကုန်လုံးအန်ဒီရဲ့ကင်းကင်းငင်းငင်းညံ့ညံ့နဲ့ပျော်ရွှင်နိုင်ကြပါစေကျွန်တော်အနေနဲ့ကတော့ဒီနေ့တကြံရန်ကုန်မှာရှိဖို့များပါတယ်ခင်ဗျာတကြံဆိုတာပေါ့နော်မြန်မာလူမျိုးတွေရဲ့ချစ်စရာကောင်းတဲ့ဟိုတလေလေးပေါ့နော်ပြီးတော့ရိုးရလေးလည်းဖြစ်တယ်ပေါ့အဲ့ခါမှာဟိုမြန်မာတော့တော့တူတူကြကြပြပြရှူရှင်အမျိုးအမှတ်တရမရှိပါဘူးဟိုဒါပုံမှန်လတ်တလလိုပါပဲဒါပေမဲ့ break တက်ကြီးပေါ့နော်ရတူကလည်းရမ်းပူတယ်ပေါ့နော်အဲ့တော့ဟိုဒီတကြံမှာလဲတာပတ်တိုင်းပဲဖြစ်ဖြစ် skin care cue ဆိုင်ပြီးတော့မှသွားစိတ်ချပါလေလို့ဒီနေ့တကြံကတော့ဖရာတရားလုံးမယ်ဗုဒ္ဓဂါရသွားရသွားမယ်ဗုဒ္ဓဂါရအောင်မိသားစုနဲ့အတူတူသွားမယ်ဂျန်ကတော့ဒီလိုမျိုးဟိုအရင်နှစ်တရားတော့ဒီလိုပြောပြောပါပေါ့နော်ဟိုအဲ့လိုမျိုးကဲရတယ်ပါအဲ့လိုမျိုးတရက်လောက်ကတော့အဲ့လိုမျိုးမန်ဒက်တွေပါထိုင်တော့ဒီနှစ်တော့ဘာမှမလုပ်ဘူးဖရာတရားပဲလုပ်မလို့စဉ်းစားထားလူမညာကျဲပရိသတ်များခင်ဗျာလူမညာကျဲပရိသတ်တွေအတွက်ဒီနေ့မှဆိုလို့ရှိရင်တော့လူမညာမကောင်းရင်စီစဉ်ရနေပြီးတော့ပရိသတ်များစိတ်ဝင်စားနိုင်မယ်လို့ထင်ရတယ်ပွဲခန္ဓာမြင်ကွင်းတွေနောက်ပြီးတော့လည်းလုံးဝချင်းမှာပြုလုပ်ခဲ့တဲ့ဒါပွဲခန္ဓာမြင်ကွင်းတွေကိုပရိသတ်တွေအတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒီတော့ပရိသတ်များလည်းကြည့်ရှုလိုက်တဲ့အတွက်ကျေနပ်အားကြလိမ့်မယ်လို့ယုံကြည်မျှော်လင့်မိပါတယ်ခင်ဗျာပရိသတ်တွေအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကို TV ကနေမဟုတ်ဘဲနဲ့ live streaming ကြည့်နေလို့ဆိုလို့ရှိရင်လည်း www.rmtv4.tv လို့ရိုက်နေပြီးတော့ mobile data တွေဖွင့်ပြီး live streaming ကြည့်ရှုလို့ရပါသေးတယ်ခင်ဗျာနောက်ပြီးတော့ပရိသတ်များအနေနဲ့ကျွန်တော်တို့ရဲ့အနုပညာမကောင်းငယ်အစီအစဉ်ကိုဝေဖန်အကြံပြုချင်တာမျိုးရှိလို့ရှိရင်လည်း www.facebook.com/askanshow ဆိုရယ်ကျွန်တော်တို့ရဲ့အနုပညာမကောင်းငယ် page ကနေပြီးတော့ပရိသတ်များအတွက်စိတ်ဝင်စားဖို့ရာ information တွေနောက်ပြီးတော့ပရိသတ်တွေရဲ့ဝေဖန်အကြံပြုမှုတွေကိုကျွန်တော်တို့ကလက်ခံစောင့်မျှော်နေပါတယ်ခင်ဗျာဒီတော့ပရိသတ်များအတွက်စုံလင်လာတဲ့အနုပညာရှောင်းဝန်းကသတင်းကဏ္ဍတည်တည်ကိုတင်ဆက်ပေးခဲ့ပြီးမလို့ပရိသတ်များကိုနှုတ်ဆက်ချင်ပါတယ်ခင်ဗျာကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတာယာလပ်ပါတဲ့အင်္ဂါနေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ